စစ်ကောင်စီကိုခုခံတော်လှန်နေသူတွေဟာပြည်သူလူထုမဟုတ်ဘဲ NLD ပါတီဝင်တွေတောင်းချမ်းသူတွေပဲလို့စစ်ကောင်းဆောင်တွေကတက်ထဲမှာဝါဒဖြန့်ထားတယ်လို့စစ်တပ်ထဲမှာနှစ်ပေါင်း20နီးပါးတာဝန်ထမ်းဆောင်ခဲ့ပြီးလက်ရှိပြည်သူ့ဘက်ရပ်တည်နေတဲ့ CDM ဗိုလ်ကြီးတူကပြောလိုက်ပါတယ်စစ်ရဖိအားတွေကြောင့်စစ်ကောင်စီတက်ကိုထပ်ပြီးဆုံးခွာလာမဲ့တပ်မတော်သားအရေးအတွက်ဟာပြီးခဲ့တဲ့2021ခုနှစ်တုန်းကထက်ပိုပြီးများလာဖို့ရှိနေတယ်လို့လည်းသူကပြောပါတယ်ဒါအပြင်စစ်ကောင်စီရဲ့လက်တော်စစ်ရေးလှုပ်ရှားမှုတွေအပါအဝင်တပ်တွင်းနောက်ဆုံးခြေတွေနဲ့ပတ်သက်ပြီး CDN စစ်သားတွေစုဖွဲ့ထားတဲ့ပြည်သူစစ်သားကာကွယ်တပ်ဖွဲ့ PSDF မှာတိုက်ခိုက်ရေးနဲ့စစ်ဗျူဟာဆိုင်ရာအကြံပေးဖြစ်တာဝန်ယူထားသူဗိုလ်ကြီးအေးဂျန်းကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဗိုလ်ကြီးအေးဂျန်းမင်္ဂလာပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ဟုတ်ကဲ့ဗိုလ်ကြီးအေးဂျန်းရဲ့အကြောင်းကိုရင်းသုံးမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ခင်ဗျာကျွန်တော်ကတော့ဒါတက်မတော်မှာဟိုဆယ်စုနှစ်နှစ်ခုနီးပါးတာဝန်ထမ်းဆောင်ခဲ့တဲ့ဗိုလ်ကြီးအေဂျင့်ဖြစ်ပါတယ်။ဒီကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့နေရာတွေကတော့ဒီရှမ်းပြည်ရှေ့ပိုင်း၊မြောက်ပိုင်းနဲ့မြန်မာနိုင်ငံဒီအလဲပိုင်းဒေသတွေမှာကျွန်တော်တာဝန်ထမ်းဆောင်ခဲ့ပါတယ်။တာဝန်ထမ်းဆောင်ခဲ့တဲ့နေရာအပိုင်းမှာတော့ကျွန်တော်တို့ဒါရှေ့တန်းစစ်မြေပြင်တွေမှာကျွန်တော်တို့တာဝန်ထမ်းဆောင်ခဲ့သလိုဟိုလူကြီးတွေရဲ့ကျွန်တော်တို့ဦးစီးအရာရှိတွေဟိုယုံကြည်တွေမှာလည်းဒါကျွန်တော်တာဝန်ထမ်းဆောင်ခဲ့တာတွေရှိပါတယ်ခင်ဗျာဟုတ် Voice Syrian ဘယ်တော့ဆက်ပြီးတော့လှုပ်တာလဲပြီးတော့ဒီနှစ်ပေါင်း20နီးပါးပေါ့ဗျာကိုတာဝန်ထမ်းဆောင်ခဲ့တဲ့တက်ကိုရောဘာကြောင့်စွန့်ခွာခဲ့ရတာလဲဟုတ်ကဲ့ကျွန်တော် CRM ဆက်လုပ်ခဲ့တာကတော့ကျွန်တော်3လပိုင်းကလေးကကျွန်တော် CRM လုပ်ခဲ့တာပါခင်ဗျာဟုတ်အဓိကအချက်တရားကဒီကျွန်တော်တို့ဟိုလာစစ်တက်ကဒီဆန္ဒပြတဲ့လူငယ်လေးတွေပေါ့နော်ကျွန်တော်တို့လူငယ်ဆိုတာဒါအနာဂတ်ရဲ့လူဆက်တွေပေါ့ဒီလူငယ်လေးတွေကိုသူတို့ပြစ်တက်လာတယ်နောက်ပြီးတော့လမ်းပေါ်မှာဘာမဆိုင်ညာမဆိုင်ပြည်သူပိုင်ကရက်ထားတဲ့ပြည်သူတွေရဲ့ကားတွေတောင်မှရိုက်ခွဲတယ်ပေါ့ဒီလောက်အကြမ်းဖက်လာတယ်ရက်ဆက်လာတယ်ဆိုတာတွေကိုကျွန်တော်တို့တွေ့လာတယ်အဲ့ဒီတွေ့လာတဲ့အဲ့လောက်ကြမ်းဖက်ရက်ဆက်တဲ့အခွဲထဲမှာတော့လုံးဝမနေသင့်တော့ဘူးဆိုတာမျိုးဒါလုံးလုံးဆုံးဖြတ်ချက်ချနိုင်ခဲ့တဲ့တွင်အားတွေပဲဗောနော်ဟိုဒါပြည်သူမတရားအကြမ်းဖက်တာတွေဒီပြည်သူဥစ္စာတွေဖျက်ဆီးတာတွေကျွန်တော်အဓိကဟိုတွင်အားတွေဖြစ်စေခဲ့ပါတယ်ဟုတ်အခုတော့ဘွေအေဂျင့်တော်လိုင်းအတွက်ဘာတွေလုပ်နေလဲခင်ဗျဟုတ်ကဲ့တော်လိုင်းအတွက်ကတော့ကျွန်တော်တို့ဒီ CRM ကအရာရှိတွေနဲ့စုဖွဲ့ထားတဲ့ဒီ PSDF ဗောနော် People Soldier Defense Force မှာကျွန်တော်ဟိုတွေ့ဘက်တိုက်ခိုက်ရေးနဲ့စစ်ဗျူဟာဆိုင်ရာတွေ့ဘက်အကြံပေးဗောနော်တိုက်ခိုက်နဲ့စစ်ဗျူဟာဆိုင်ရာအကြံပေးအနေနဲ့ကျွန်တော်တာဝန်ထမ်းဆောင်နေတာရှိပါတယ်ခင်ဗျဟုတ်ဘွေအေဂျင့်တို့ရဲ့ PSDF အနေနဲ့အခုလက်တော်မှာဘာတွေကိုလှုပ်ဆောင်နေလဲခင်ဗျကျွန်တော်ဒီ data ဆိုင်ရာဟောလာ local တွေက PDF တွေတို့က join လာတာပေါ့နော်သူတို့နဲ့ main ဟိုပါပေါ့သူတို့ကနေလိုအပ်လို့အကြံတောင်းလာတာမျိုးတွေသူတို့ကိုပေးတဲ့အကြံဉာဏ်မျိုးတွေကိုဆက်သွယ်ပေးတာမျိုးတွေဟောသူတို့စီလည်းတောက်လျှောက်တောင်းလာတာတွေရှိရခင်ဗျကျွန်တော်ဒါစင်နီပြူဆိုင်ရာတွေဟိုဆွေးနွေးတာပေါ့နော်ဆွေးနွေးတာတွေဖက်လှယ်တာတွေဒီစစ်တပ်ရဲ့ဒါလှုပ်လေးလှုပ်တာရှိတဲ့အနေအထားတွေကျွန်တော်တို့ကျွန်တော်လူငယ်တွေစောင်းရဲတဲ့အနေအထားတွေစောင်းရဲရှောင်းရဲအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဆွေးနွေးပြီးတော့စောင်းရဲပေးနေတာတွေရှိပါတယ်ခင်ဗျ။နောက်ပြီးတော့ကျွန်တော်တို့အဖွဲ့အနေနဲ့ဒါမြေပြင်ဆင်းပြီးတော့ဟောလာဟိုလေ့ကျင့်ခန်းတွေဟောလာလေ့ကျင့်ရေးတွေမှာပါဝင်ပေးနေတာတွေလည်းရှိပါတယ်ခင်ဗျ။ဟုတ်ဟုတ်ကဲ့ဒါဆိုရင်အခုမြေပြင်မှာပေါ့ဗျာလက်နက်ခဲရန်ရှားပါနေတဲ့အခက်ခဲရှိနေတဲ့ဒီ local report လေသူတို့ဒီ local PDF တွေပေါ့သူတို့တွေကို PSDF အနေနဲ့ကနှီးပညာအကူအညီပေးနိုင်မလားခင်ဗျ။ဟုတ်အဲ့ဒါတွေလည်းကျွန်တော်တို့စူးစမ်းနေပါတယ်ခင်ဗျာကျွန်တော်တို့ကလည်းစူးစမ်းနေတာရှိပါတယ်လောလောဆယ်တော့ကျွန်တော်တို့ဟိုလာဒီနှီးပညာအဖွဲ့တွေတော်ဟိုပေါ့အကျွမ်းကျင်တဲ့အဖွဲ့တွေနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့ဟိုဖလှယ်ပေးနေတာတွေလည်းရှိပါတယ်ကျွန်တော်တို့အဖွဲ့အနေဆောင်ရွက်နေတာတွေလည်းဒီဆောင်ရွက်နေတာတွေလည်းရှိပါတယ်ခင်ဗျာဟုတ် PSDF အနေနဲ့ကပေါ့လေဒီမြေပြင်မှာရှိနေတဲ့ဒီဒေသကာကွယ်အဖွဲ့တော်တော်များများနဲ့ဟောချိတ်ဆက်ထားနိုင်တဲ့အနေအထားမျိုးရှိပြီလားအဓိကလှုပ်ရှားနေတဲ့နေမြေအဖွဲ့တွေတော်တော်များများချိတ်ဆက်မိပါတယ်ခင်ဗျာဟုတ်ဘိုးရဲ့လက်ရှိမှာဒီတိုက်ခိုက်ရေးအကြံပေးဆိုတဲ့တောင်းကိုယူထားတာဆိုတော့ဟိုကိုရိုင်းလဲဘာဖြစ်ဖြစ်စစ်ရေးအတွေ့အကြုံအများကြီးရှိမှာပေါ့လေဆိုတော့အခုစစ်ကောင်စီတက်ရဲ့အခုဒီလုံနေတဲ့စစ်ရေးလှုပ်ရှားမှုတွေကဘွေးဘယ်လိုသုံးသပ်နိုင်မလဲဒီစစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုတွေကဒါတို့ကဗယံမတာတွေပါပြောရတယ်နောက်ပြီးတော့စစ်နည်းပြဟာနဲ့အညီလဲလှုပ်ရှားတဲ့အနေအထားမရှိပါဘူးခင်ဗျတို့တို့သိတာကဘာလဲဆိုတော့ပြည်သူနှိပ်စက်ဖို့တက်ဖို့နောက်ပြီးဥစ္စာပစ္စည်းတွေဒီခိုးဖို့တော့ပဲတို့တို့သိတာဖြစ်ပါတယ်နောက်အောက်ကစစ်တီရင်ကိုရလာဆိုတော့လည်းမဟုတ်ဘူးဗျကျွန်တော်တို့အရာရှိကြီးပိုင်းတွေကြည့်အောင်ဟုတ်လားမြေပြင်ဆင်းနေတဲ့အရာရှိကြီးပိုင်းတွေရှိအောင်တော်တော်များများကဒီပြည်သူတွေရဲ့ဥစ္စာတွေကိုဟုတ်လားခိုးယူနေတဲ့လူတွေတော်တော်များပါတယ်ခင်ဗျဟုတ်နောက်ပြီးတော့ဒီတပ်ရင်းတွေမှာစစ်ရင်နဲ့ပတ်သက်ပြီးဥဆောင်နေတဲ့လူတွေပေါ့နော်ကျွန်တော်တပ်ရင်းမှုတွေဂျွာမှုတွေတတ်မှတ်မှုဒီတိုင်းမှုတွေကြည့်အောင်ကျွန်တော်တို့ဒီစီအတွေ့အကြုံရှိတဲ့ပေါ့တော်တော်ကိုနည်းလာပါပြီအဲ့တော့အတွေ့အကြုံရှိတဲ့အရာရှိတွေလည်းမရှိဘူးလားဆိုတော့ရှိတယ်အဲ့အတွေ့အကြုံရှိတဲ့အရာရှိတွေကြတော့လည်းကျွန်တော်တို့ကຢာရူကမရຢာရူရတဲ့လူကအီချင်းရှိလို့ရတာလားဆိုတော့လည်းအီချင်းရှိတိုင်းလည်းမရပါဘူးခင်ဗျအဲ့တော့ပိုင်ရဆိုင်ရာတွေနဲ့ဒါဟုတ်လားကျွန်တော်တို့ဒါပေါ်လံဖားတဲ့လူတွေပဲရတဲ့အနေအထားတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အဓိကပြောချင်တာကဒီစစ်ကောင်စီရဲ့စစ်ရေးတွေဟာဆိုလို့ရှိရင်ဒီစစ်စင်ရေးတွေဟာဆိုလို့ရှိရင်ကျွန်တော်တို့က
လုပ်နေတဲ့လူတွေကဒါအကြီးချင်းမရှိတဲ့လူတွေဥဆောင်တွေဖြစ်ပါတယ်ဥဆောင်နေတဲ့လူတွေများပါတယ်ဒါကြောင့်လဲသူတို့လုပ်တာတွေကကျွန်တော်စောစောကပြောခဲ့သလိုဂျွာတွေမိရှုမယ်ဟုတ်လားကိုဒါစစ်စစ်ရေးနဲ့ဆိုင်လားဆိုတော့မဆိုင်ဘူးကျွန်တော်တို့သူတို့လုပ်ရမယ့်အလုပ်ကိုလည်းမသိဘူးဘာလို့လို့လုပ်ရမှန်းကိုသူတို့မသိတော့ဘူးဒါကြောင့်သူတို့ဂျွာတွေမိရှုတယ်အပြစ်မဲ့ပြည်သူတွေတတ်တယ်ဥစ္စာတွေကိုခိုးယူနေပါတော့ကျွန်တော်အဲ့တော့အဓိကကသူတို့လုပ်ရက်တွေကိုကြည့်မယ်ဆိုရင်သူတို့ရဲ့အခြေချင်းတွေကဒါကျွန်တော်တို့ပေါ်လွင်နေပါတယ်ကျွန်တော်ပြောမပြောကျွန်တော်တို့ပြည်သူတွေကျွန်တော်တို့လူတွေတုံးတက်မယ်ဆိုရင်ဒါကပေါ်လွင်နေတဲ့အခြေချင်းတွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကစစ်ကောင်စီရဲ့စီးရေးလှုပ်ရှားမှုကဘလို့စီးရေးလှုပ်ရှားမှုတွေလဲဆိုတော့ဒီတခိုးချက်ခုပိုးလှုပ်ရှားမှုအဆင့်လောက်ပဲရှိတယ်လို့ကျွန်တော်တုံးတက်ပြရစီဟုတ်ဟုတ်ကဲ့အခုလက်တလုံးမှာဒီတက်တွင်နောက်ဆုံးအခြေအနေတွေကဟောဘာတွေဖြစ်နေလဲခင်ဗျအဲ့တော့ဒီတက်တွင်နောက်ဆုံးအခြေအနေပြောရရင်ပေါ့ကျွန်တော်เนาะဒီစစ်ကောင်နေမှာဖြစ်နေတာကတော်တော်ကိုဒုက္ခရောက်နေပါပြီသူတို့ဘာလို့ဆိုတော့ကျွန်တော်တို့ကြဆုံးတာတွေဒဏ်ရာတွေလည်းတော်တော်များပါတယ်သူတို့တက်တယ်ပါထွက်ပြေးတာတွေလည်းများတယ်ပေါ့နော်အဲ့တော့ဘာလို့ဆိုတော့ကြဆုံးတဲ့စစ်တီတွေပေါ့ရှေ့တန်းမှာကြဆုံးခဲ့တဲ့စစ်တီတွေရဲ့အလောင်းလည်းသူတို့မကောက်နိုင်ပဲနဲ့ဟုတ်လားပြစ်ပြေးခဲ့တဲ့ဟာတွေကကျွန်တော်တို့မီဒီယာတွေပေါ်မှာလည်းထောက်လျှောက်တဲ့နေရတွေ့ရပါတယ်ပြည်ပြည်မှာလည်းတကယ်ဖြစ်နေတာပေါ့နော်အဲ့လိုအလောင်းတော်မကောက်နိုင်တဲ့အခါကျတော့သူကအဲ့မကောက်ဘဲလည်းပြစ်ထားခဲ့တယ်နောက်ပြီးတော့အဲ့တာဝန်ရှိတဲ့လူစင်စင်ကအဲ့စစ်ကိုစစ်တီရဲ့အလောင်းကိုလူတန်ဖိုးမထားဘူးပေါ့ဗျာအလောင်းကိုရအောင်ကောက်မယ်ဆိုတဲ့စိတ်ဓာတ်မရှိပါဘူးသူတို့ကငါလွတ်ပြီးရောဆိုပြီးပြန်ဆုတ်လာတဲ့အနေအထားတွေများပါတယ်နောက်ပြီးတော့အဲ့လူတွေကသူတို့ရဲ့လူအရာရှိစစ်အရာရှိတွေကပေါ့နော်အရာရှိအစင်းစင်းနေရဒီနောက်တန်းရောက်တဲ့အချိန်ကျတော့သူကဟိုနောက်တန်းရောက်တဲ့အချိန်ပဲဖြစ်ဖြစ်ဒါမှမဟုတ်ရှေ့တန်းနေပဲဆက်သွယ်ပြီးပဲပြောပေါ့နော်အဲ့သူမိသားစုအကြောင်းကြားတဲ့အခါမှာသူ့တက်ဖွဲ့တဲ့မပါတဲ့လူထွက်ပြေးသွားပြီဆိုပြီးသူကအကြောင်းကြားတယ်ဟုတ်လားမင်းရောက်ကြတော့ရှေ့တန်းနေထွက်ပြေးသွားပြီခင်ဗျားသားတော့ရှေ့တန်းထွက်ပြေးသွားပြီဟုတ်လားဒါမျိုးခမသားသမီးတို့ရှေ့တန်းထွက်ပြေးသွားပြီဆိုတာကြောင်လိန်ပြီးပြောနေတာရှိပါတယ်ခင်ဗျအဲ့လိုပြောနေတဲ့အခါကျတော့ကျွန်တော်တို့တကယ်တကယ်နင့်နာတာကျွန်တော်စစ်တီတွေသူတို့မိသားစုတွေသူတို့စစ်တီတွေဆိုရင်ဒါအများကြီးနင့်နာတယ်ပြောလို့ရပါတယ်သူတို့မှာဒါဟိုကျွန်တော်တို့တည်ဆုံတဲ့အခါမှာဒီရတဲ့ရမယ့်အစုကြီးတွေပင်စင်နေလဲဒါမရတော့ဘူးပေါ့နော်အဲ့တော့အဲ့ဒီအနေထားတွေတောင်ကျွန်တော်တို့သတင်းတွေသိနေရတယ်ပေါ့နော်သတင်းတွေသိနေရတယ်နောက်ပြီးတော့ကျွန်တော်တို့မှာလည်းတက်တွန်းကဒီဖယဲသီးကြီးကြီးတွေပေါ့ဗျာနော်ဖယဲသီးတောင်မှာဖယဲသီးကြီးကြီးတွေညာနေသတင်းရတာတွေရှိတယ်အဲ့ပြောရရင်တော့တို့က precision လောက်ထားတဲ့ precision လောက်ထားတဲ့လူကြီးတွေလည်းဟိုအများကြီးရှိနေပါတယ်ကျွန်တော်တို့အဲ့တော့ဒါတွေကိုကြည့်ချင်းအားဖြင့်တို့ရဲ့အခြေအနေကိုတို့သိနေတယ်လို့ကျွန်တော်ပြောချင်ပါတယ်ဟိုအောက်ကတော့လက်အောက်ကတော့သိချင်မှသိလိမ့်မယ်တို့လူကြီးတွေကတို့ရဲ့အခြေအနေကိုသိနေတယ်တို့ရဲ့ဂျာခါဆက်မှာဝင်နေတဲ့လူကြီးတော်တော်များများသိနေတယ်သိနေတဲ့အခါမှာကျွန်တော်တို့ဒီကို join လာတယ်ကျွန်တော်တို့တရက်နဲ့တရက်ဒါရှိပါတယ်တော်တော်လေးလဲရှိလာပြီပေါ့နော်ဒါတွေကိုအဲ့တော့နောက်ပြီးတော့အဲ့ခါဆက်တင်လာဆိုဟိုအောက်ဆုံးအဆင့်အနေထားကြီးလည်းတွေ့နေရတယ်လက်အောက်ကစစ်တီတွေပေါ့နော်ရဲဘော်တပ်သားတွေအနေနဲ့လည်းဟုတ်လားသူတို့အစုလိုက်အပြုံလိုက်တွေကျွန်တော်ပြေးလာတာတွေရှိနေတယ်ဟုတ်လားလက်နက်ပါတာတွေရှိသလိုလက်နက်မပါတာတွေလည်းရှိတယ်ပေါ့နော်အဲ့တော့တဖြည်းဖြည်းချင်းကသူ့မှာလည်းသူတို့အနေထားမကြခင်မှာလည်းသူတို့ဟိုအနေထားမကောင်းတော့ပေါ့နော်အနေထားဒါပြိုကွဲသွားမဲ့အနေထားထိကျွန်တော်တို့ရှိနေတယ်လို့ကျွန်တော်ဟုတ်သုံးသပ်လို့ရပါတယ်ခင်ဗျဟုတ်အဲ့တော့ဘိုးကြီး2022ပေါ့လေဒီနှစ်ထဲမှာစစ်တပ်ကိုထပ်ပြီးတော့မှဆုံးခွာလာမဲ့သူတွေကများလာမဲ့သဘောလားခင်ဗျနော်ကျွန်တော်အမြင်အနေနဲ့ကတော့ဒီနှစ်ထဲမှာတော့ဒါစစ်တပ်ကတပ်ကိုဆုတ်ခွာမဲ့လူတွေကဒါအများများနိုင်ပါတယ်ဟုတ်အများများနိုင်တဲ့အတွက်တော့မှကျွန်တော်တို့ချင်းဆွေနဲ့ဒါဘယ်လိုလုပ်ကြမလဲဘယ်လိုထားသင့်တယ်လဲဘယ်လိုဒီလူတွေကိုဟိုနေရာအနေထားနဲ့ဘယ်လိုစောင့်ရှောက်ထားသင့်တယ်လဲဆိုတာမျိုးတွေတောင်ကျွန်တော်တို့ဆွေးနွေးတာတွေအချင်းချင်းဆွေးနွေးတာတွေရှိပါတယ်ဘာလို့ဆိုအများကြီးရောက်လာမှာကျွန်တော်ဒီအခုလက်နက်တွေနဲ့ပါလာတာတွေရှိရဟုတ်လားဒီဖြည်းဖြည်းချင်းကိုလက်နက်မှာပါပဲလာနေတဲ့လူတွေရှိတယ်ဆိုတာလာကြအောင်မှာပါသူတို့ကဘာလို့ဆိုတော့ဒီစစ်တပ်ကကျွန်တော်စိတ်သူတို့ပြည်သူမထောက်ခံတဲ့စစ်တပ်ကကျွန်တော်တို့ဘလို့မှရက်တီလို့မရဘူးရက်တီလို့မရတာဖြစ်တဲ့အတွက်သူတို့ကဒီနေ့ခါမှာဆိုရင်ကျွန်တော်တို့တန်ရင်နေထွက်မှကြောက်ရတာလားဆိုတော့မဟုတ်ဘူးတန်ရင်ထဲမှာလည်းသူတို့ကြောက်နေရတယ်နော်တန်ရင်ထဲမှာလည်းအမျိုးမျိုးသူ့လူကြီးသူကြောက်တယ်လို့အပြင်ကဟုတ်လားပြင်မာကိုလည်းသူတို့ကြောက်နေရတယ်လို့အပြင်ထွက်တဲ့အခါမှာလည်းနောက်ဆုံးပြည်သူလူထုမျက်နှာတော့သူတို့ကောင်းကောင်းမကြည့်ရတဲ့အနေအထားဖြစ်နေပါဘူးဟုတ်ကဲ့ဆိုတော့ဘိုးကြီးအခုမှထွက်လာမဲ့သူတွေကိုဘလို့ပေါ့လေဒီဘက်ကနေပြီးတော့ဘလို့စစ်စစ်လက်ခံတင်လဲခင်ဗျဒါကတော့ကျွန်တော်တို့အခုပြိုလာမှာတော့များပါတယ်ဒါပေမဲ့လက်တော်လက်ခံပေါ့ဗောနော်လက်ခံတဲ့နေရာမှာစနစ်တကျဖြစ်အောင်တော့ကျွန်တော်တို့ဒါပြည်သူတွေအနေနဲ့တရားစီစီရမှာပါဘာလို့ဆိုသူတို့ဘက်ကယော့လာလေကောင်းလေဖြစ်တဲ့အတွက်ယော့လာလေကျွန်တော်တို့ကသူတို့ဘက်ယော့လာလေကျွန်တော်တို့တဲ့ရတာငဲလာတာတွေဖြစ်တဲ့အတွက်ကျွန်တော်တို့ကဒါလက်ခံမယ်လက်ခံတဲ့နေရာမှာတော့ကျွန်တော်တို့တော်တော်ကူဒါစီစီရမယ်အနေထားပါခင်ဗျဟုတ်ဟုတ်ကဲ့တက်ထဲမှာတော့ဒီအစသအရာရာပေါ့လေယာရူးလိုက်ပဲဖြစ်ဖြစ်ဒါမျိုးခွဲခြားဆက်ဆံခံရတဲ့အခြေအနေကဒီဘူကြီးပြင်တခြားစီဒီအန်တွေပြောပြန်ပြောပြလို့ကျွန်တော်ပုံစံမျိုးစုံပြန်ကြားရရှိပါတယ်ဆိုတော့ဒီခွဲခြားဆက်ဆံမှုတွေနဲ့ပတ်သက်လို့ဘူကြီးရဲ့အတွေ့အကြုံလည်းပြောပြပါအောင်ခင်ဗျပညာရေးဆိုလဲပညာရေးမလို့ကျွန်တော်တို့သူတို့သားသမီးတွေတော်တော်များများကကျွန်တော်လူကြီးပိုင်းနေသားသမီးတော်တော်များများကဟုတ်လားနိုင်ငံခြားအဖြစ်ပညာတော်သင်လွှတ်နေတဲ့အနေအထားပေါ့နော်ပညာသင်လွှတ်နေတဲ့အချိန်မှာတက်ထဲရမိသားစုကတော့တက်တွင်းကျောင်းမှာတောင်မှတက်တွင်းမှာရှိတဲ့ကျောင်းမှာတောင်မှဆရာကောင်းကောင်းနေတဲ့ဟိုစနစ်တကျသင်နိုင်တဲ့အနေအထားမရှိတဲ့အနေအထားတောင်ရှိပါတယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့မိသားစုတွေပေါ့နော်အောက်ခြေမိသားစုတွေရဲ့သားသမီးတွေဟာပညာဓာတ်ပေါ်ထူးချွန်တဲ့လူရှိလာရင်တောင်မှအဲ့လူကသူမိဘပတ်စံရှိလို့အပြင်မှာထားနိုင်တဲ့လူမျိုးပဲဖြစ်ပါလိမ့်မယ်တော်တော်များများတော့သူတို့မှာ
ဟုတ်လားတရင်တရင်လုံးရှိလို့တော့မှတစ်ခါတချို့နယ်စပ်တွေမှာဆိုရင်စေတမ်းမအောင်တဲ့ကလေးတွေစေတမ်းအောင်တဲ့ကလေးတွေမရှိလာဘူးပေါ့နော်ဟိုနှစ်နှစ်လောက်မှတယောက်နှစ်ယောက်ပေါင်းတာမျိုးဒါမျိုးကြီးကြောင့်ကျွန်တော်တွေ့ကြုံရပါတယ်ခွဲခြားဆက်ဆံမှုကတော့ကျွန်တော်တို့ဟိုအစသအရာမှာခွဲခြားဆက်ဆံထားတဲ့အနေထားပါခင်ဗျာဘိုးကြီးဒီမြေပြင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ရပါလေသူတို့ဟာပြည်သူတွေနဲ့ပြန်တိုက်နေရတယ်လို့တွေးမိကြရလားစစ်ကောင်ဆောင်တွေကရောသူတို့ဒါနဲ့ပတ်သက်လို့ဘယ်လိုတွေများဝါဒဖြန့်ထားတာရှိလဲသူတို့ကတော့ပြောရရင်ဒီ NLD ပါတီရဲ့တောင်းကျမ်းသူတောင်းကျမ်းသူဆိုတာတောက်လျှောက်ပြောနေတာပဲ NLD ပါတီကနေပဲဟုတ်လား NLD ပါတီဝင်တွေကနေပဲပုံကန်နေတယ်လို့ပြောတာပဲဒါပေမဲ့သူတို့ပြည်သူဆိုတာသူတို့ကမတုံသူတို့ထဲမှာပြည်သူနဲ့ဖြစ်တယ်လို့သူတို့ကမတုံမတုံမဲ့နဲ့ NLD ပါတီနဲ့ဖြစ်တယ်လို့ပဲရိုက်တွန်းထားတယ်မဟုတ်လားသူ့လူတွေကိုသူ့လူတွေကလည်းဒါပေမဲ့ဒီလောက်ထိလေးလာအာမကောင်းဘူးလေးလာအာမကောင်းတဲ့အနေထားမှာသူတို့အမှန်မှပေါ့နော်အမှန်မှမဆုံးဖြတ်နိုင်မဲ့နဲ့သူတို့ခိုင်းတဲ့အတိုင်းလုပ်နေတာတွေကိုတွေ့ရပါတယ်ခင်ဗျာအဲ့တော့အမှန်မှမဆုံးဖြတ်တဲ့အတွက်သူတို့ကိုယ်တိုင်လည်းစိတ်ပါလက်ပါလုပ်နေတာတွေကိုလက်ရှိချိန်ထိတွေ့နေရပါတယ်ဟုတ်အောက်ခြေလူတွေကိုတိုင်းကွာဟုတ်ဟုတ်ကဲ့ဘုရားစစ်ပွဲတပွဲမှာဒီပြည်သူထောက်ခံမှုကဘယ်လောက်အရေးပါတယ်လို့ဘုရားထင်လဲခင်ဗျပြည်သူထောက်ခံမှုကအရေးပါတာတော့ဘုပြည်သူထောက်ခံမှုဆိုတာကျွန်တော်တို့ကရာခိုင်နှုန်းနဲ့တွက်ရင်ကျွန်တော်အမြင်ဆိုဒါ60ရာခိုင်နှုန်းထိဟုတ်လား90ကျော်ထိအောင်ကျွန်တော်အရေးပါတယ်လို့ကျွန်တော်အမြင်ရပြောတာပါနော်ဘယ်လောက်ထိအရေးပါတယ်လို့ပြောချင်ပါတယ်ဘုပြည်သူထောက်ခံမှုမပါရင်တော့ဘယ်လိုမှမဖြစ်နိုင်ပါဘူးခင်ဗျဟုတ်ကဲ့ပြည်သူထောက်ခံမှုကဘာကြောင့်အရေးကြီးတာလဲဘုရားအခုပြည်သူထောက်ခံမှုမပိုင်ရင်အခုကျွန်တော်တို့ဗာလဲဆိုတော့အခုတို့ရဲ့သတင်းတွေပေါ့နော်အဓိကစစ်တပ်မှာရည်ရွယ်သတင်းပေါက်ကြားမှုဖြစ်ဖို့လိုတယ်ကိုရသတင်းပေါက်ကြားမှုဖြစ်သွားရင်သူ့အင်အားဘယ်လောက်နဲ့ပဲချစ်တက်လာလာသူ့အင်အားကိုဖြုတ်ခွဲဖို့လွယ်ပါတယ်ခင်ဗျာဟုတ်ဒါကြောင့်ကျွန်တော်သတင်းပေါက်ကြားမှုမဖြစ်ဖို့အတွက်ပြည်သူထောက်ခံမှုလိုတယ်လို့ဆိုလိုတာပေါ့အခုချိန်ကြမှာတော့တို့အခုချိန်ကြပါအောင်ဆိုသူတို့ထွက်တာနဲ့သူလှုပ်သူတို့လှုပ်တဲ့အနေထားတိုင်းကိုပြည်သူကသိနေတဲ့အနေထားဖြစ်တဲ့အတွက်သူတို့ပြည်သူကအကုန်လုံးကစောင့်ကြည့်နေတာဖြစ်တဲ့အတွက်သူတို့အတွက်လုံးဝအန္တရာယ်ကြီးနေပါတယ်ခင်ဗျာဒါကြောင့်ပြည်သူထောက်ခံမှုကအရေးကြီးဆုံးဖြစ်ပါတယ်ခင်ဗျာဟုတ်ဘုရားနောက်ဆုံးမေးခွန်းပါခင်ဗျာဆိုတော့အခုလက်ရှိ2022ခုနှစ်ရဲ့ຫນွေဥတော်လိုင်းအလားအလာကိုဘုရားဘယ်လိုရှုမြင်လဲခင်ဗျာတက်ကောင်စီရဲ့ပြိုကွဲနေတဲ့အနေအထားတွေကိုချိန်ရအနေအထားတွေကြည့်ရင်လည်းသိနိုင်တယ်လို့ကျွန်တော်တို့ PDF တွေရဲ့ဆန္ဒတွေကအခုချိန်ထိညော့လာတဲ့အနေအထားမရှိပါဘူးတိုးတိုးလာတာတွေပဲရှိပါတယ်ဆန္ဒတွေကပို့ပြီးပြင်းလာတဲ့တိုးလာတဲ့အနေအထားတွေပဲရှိပါတယ်ဟုတ်ကျွန်တော်အမြင်ကလည်းကျွန်တော်2022ကတော့လာလာကောင်းတဲ့နှစ်လို့ပဲပြောပါကျွန်တော်တို့အောင်မြင်မှုရမယ်နှစ်လို့ပဲကျွန်တော်မြင်ပါတယ်ဗျာဟုတ်ကဲ့ဘုရားအကြံအခုလိုပြည့်ပြည့်စုံစုံဖြစ်ကြားပေးတဲ့အတွက်မြန်မာတော့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျေးဇူးပါခင်ဗျာ